인터넷 마 루지 루네 짜마미 쏘쏘랄랄네 아동뷰네 야르쿠시 아발레 티다 틱톡 애플리케이션 피데 디네 마라니가 틱톡 애플리케이션에 빠따비 아얀고 생원사자 카운나 아챠 5챠고 뻬뻬비 다마 핏바레 쏘로 아얀 생원사자 카운나 아사니 솜리 찌비 바나 렛츠 겟 스타트드 Oppo Reno 5 Picture Life Together Hello, my love. I'm going to tap you by the way. I'm going to choose like by the way. TikTok application is going to be a good thing. So, TikTok is going to be a good thing. You're going to be a good thing. You're going to be a good thing. You're going to be a history. You're going to be a good thing. You're going to be a good thing. You're going to be a good thing. But I'm also going to be a good thing. You're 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 going to be a good thing. အကူအညီလုံးဝမယူဘဲနဲ့ပုံမှန်အပြည့်ဆိုလို့ရှင်တရုတ်နိုင်ငံကအင်တာနက်ကမ္ပဏီအများစွာဆိုလို့ရှင်အဲ့နာမည်ကြီးရဲ့ကမ္ပဏီ၃ခုပေါ့နော်အဲ့၃ခုအကူအညီယူပြီးတော့တည်ထောင်လာတယ်သူကအဲ့အကူအညီလုံးဝမယူဘဲနဲ့ ဒီတက်တော့ဆိုတဲ့အပလီကေးရှင်းကိုဒီလိုမျိုးဗိုင်းရယ်ဖြစ်အောင်တကဘာလုံးဝတန်းချီနဲ့မီလီယံနဲ့ချီပြီးတော့ ဒီ billion နဲ့တော့ချီရပေါ့နော်အပလီကေးရှင်းကိုဒေါင်းလုဒ်ချလိုက်တဲ့အထိအောင်မြင်တဲ့အထိကိုစမ်းဆောင်နိုင်ခဲ့တာဖြစ်ပါတယ် ဒီ Biden ဆိုတဲ့ကမ္ဘာရဲ့ 75 billion ထိအောင်ရှိပြီးတော့သူ့တည်ထောင်ခဲ့တာကတရုတ်လူမျိုးဂျန်ကအသက် 29 နှစ်မှာတည်ထောင်ခဲ့တာဖြစ်ပါတယ်ဆိုတော့ TikTok မတိုင်ခင်ကသူက Binance ကဘာကမ္ဘာနဲ့အောင်မြင်ကြကြခဲ့လဲဆိုရင်တာတူးရင်းလို့ခေါ်တဲ့ဒီသတင်းအချက်လက် platform တစ်ခုကိုသူကဖန်တီးခဲ့တာအဲ့မှာဖန်တီးခဲ့ရင်လည်းသူကစည်းရင်းသွင်း800000ရှိပြီးတော့အခုတရုတ်ပြည်မှာဆိုလို့ရှိရင်အကြီးဆုံးသတင်း service တစ်ခုဖြစ်နေပြီပေါ့နော်အဲ့ဒါနေစပြီးသူတို့ဝင်ငွေရရှိရရရှိပြီးတော့အောင်မြင်လာရင်လည်းဒီ TikTok ဆိုတဲ့ application ကိုစပြီးတည်ထောင်ခဲ့တာဖြစ်ပါတယ် နောက်ထပ် TikTok နဲ့ပတ်သက်ပြီးတော့အရင်ကိုစိတ်ဝင်စားစေကောင်းတဲ့အချက်က Musical.ly ဆိုတဲ့ application ကိုအားလုံးသိကြမှာပါ။ဒီလိုငငယ်တုန်းကသုံးခဲ့တဲ့ application ဆိုဆိုမြေမြေသုံးခဲ့တယ်။သူ့ကို TikTok က 2019 ခုနှစ်မှာစပြီးဝယ်ယူခဲ့တယ်။ဝယ်ယူပြီးတော့သူ့ရဲ့ဒီ application ကို TikTok အောက်မှာတင်လိုက်ပြီးတော့ခါကျတော့သူက TikTok ရဲ့ application တွေဒီရဲ့ပေါင်းစပ်မှုတွေသူ့ရဲ့တီထွန်စမ်းသပ်မှုတွေနဲ့ပေါင်းစပ်လိုက်တဲ့အခါမှာဆိုလို့ရှိရင်ဒီ TikTok application ကပို့ပြီးတော့ viral ဖြစ်သွားတာ Musical.ly ဆိုတဲ့ application ကအမေရိကန်မှာဆိုလို့ရှိရင်တော်တော်လေးကိုကြောက်ကြားခဲ့တဲ့ application တစ်ခုဖြစ်ပါတယ်။နံပါတ်၄အချက်အနေနဲ့အားလုံးသိကြတဲ့အတိုင်းပဲတရုတ်နဲ့အမေရိကန်ရဲ့အရှော့တော်ပေါ်ဖြစ်ပါတယ်။ တရုတ်နိုင်ငံမှာတည်ထွင်ပြီးတော့တကဘာလုံးမှာအောင်မြင်မှုရရှိခဲ့တဲ့တက်တော့အပလီကေးရှင်းကိုဒီအမေရိကန်နဲ့ဘယ်လိုတွေအရှုပ်ထော်တွေဖြစ်ကြလဲပေါ့နော်ဆိုတော့အမေရိကန်ဒေါ်နယ်ထရန့်ကဒီ TikTok ဆိုတဲ့အပလီကေးရှင်းကိုဘယ်အချိန်မှာပိတ်တရမယ်ဆိုပြီးခဏခဏတက်လိုက်နေထုတ်ပြီးတော့ဘန်လုပ်ဖို့တော့ခဏခဏပြောခဲ့တယ်။ဒါပေမဲ့လည်းဒါ TikTok ဆိုတဲ့အပလီကေးရှင်းအရဆိုလို့ရှင်2 billion နဲ့ချီပြီးတော့တကဘာလုံးမှာအရန်အောင်မြင်မှုရရှိခဲ့တဲ့အပလီကေးရှင်းဖြစ်တဲ့အတွက်ကြောင့်အဲ့ဒီအဆိုကိုလည်းမရက်သလိုဘလုံးမှလည်းသူဘန်လုပ်မရဘူး ဆိုတော့ American ရဲ့ company ဖြစ်တဲ့ Microsoft နဲ့ Oracle ဆိုတဲ့ company တွေကလည်းဝယ်ယူဖို့အတွက်ခဏခဏကန့်လန့်ခဲ့တယ်။ဒါပေမဲ့ Microsoft ရဲ့ကန့်လန့်မှုကိုတော့ Binance ကလုံးဝပယ်ချခဲ့တယ်။ Oracle ကတော့အခုချိန်မှာဆိုလို့ရှင်ဒီ US ရဲ့ operation ဘိုင်းပေါ့နော် TikTok application နဲ့ပတ်သက်ပြီးတော့ US ရဲ့ operation ဘိုင်းကိုသူကဝယ်ယူနိုင်မှာဖြစ်ပါတယ်။ Okay, TikTok အကြောင်းစိတ်ဝင်စားစရာတွေအများကြီးပြောပြီးသွားပြီဆိုတော့သူနဲ့ပတ်သက်တဲ့အောင်မြင်မှုအကြောင်းပြောအောင်။TikTok ရဲ့အောင်မြင်မှုကတကယ်ကိုတကဘာလုံးနဲ့ချီပြီးတော့လုံးဝတဟုံးဟုံးနဲ့အောင်မြင်သွားတယ် ပြောလို့ရ Facebook ကိုတော့ ကြော် ပြီးတော့သူက လုံးဝ internet မှာဆိုလို့ရှင်TikTok is internet လို့တော့ပြောလို့ရပြီပေါ့နော်။ဆိုတော့သူ့ရဲ့အောင်မြင်မှုကအခုဆိုလို့ရှင် 1.5 billion, 2 billion ကျော်ကျော်နီးပါးလောက်တောင်မှ download ချမှုအရေးအတွက်ရှိခဲ့ပြီးတော့တရုတ်အိန္ဒိယနိုင်ငံမှာဆိုလို့ရှင်သူက 25% လောက်ရှိရယ် US မှာဆိုလို့ရှင်တော့ 9% လောက် download ချသူအရေးအတွက်ရှိရယ်။ဆိုတော့သူကအရန်ကိုဆွဲလန်းလွန်းတာဖြစ်တဲ့ အတွက်ကြောင့်မလို့အိန္ဒိယနိုင်ငံကတော့မှ လုံးဝ TikTok ကို ban လိုက်ပြီဖြစ်ပါတယ်။နောက်တစ်ခုက FPSC ကိုတင်ခုတ်ကတော့မှဘေကျင်းသွားတော့မနေနိုင်လို့ TikTok ရဲ့ headquarter ကတော့လဲပတ်ခဲ့ပါသေးတယ်။ကဲဒီနေ့ကနေပြပြပေးသွားတာတော့ TikTok နဲ့ပတ်သက်တဲ့အရန်ကိုစိတ်ဝင်စားစရာကောင်းတဲ့အချက်လေးတွေဖြစ်ပါတယ်။နောက်ထပ် knowledge sharing video မှာဘလို့အကြောင်းအရာလေးသိချင်လဲဆိုတာကိုဟနီးကို comment အောက်မှာပြောပေးသွားပါအောင်နော်။ဒီနေ့ video လေးကိုလည်းဘူးတူတာတွေအများကြီးရမယ်လို့ထင်ပါတယ်။အစနေဆုံးဖြတ်ကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။အားလုံးပဲတက်တာ။